မငယ်ရအောင်ပရကဗီဒီယိုနောက်ပွေจับကလိုက်ခေါင်းမတုံးကျုပ်ပါမတော်ရကျမတို့သင်ခန်းစာစနစ်ကြီးရောက်ပါပြီခေါင်းမတုံးကျုပ်ပါဒီထဲမှာကြတော့ကျမတို့အသက်တသက်နာသက်ပါသက်မသက်ဟုတ်တယ်ဒါပေမဲ့တစ်ခုပို့သွားတာကရေးချပို့သွားပါတယ်ရေးချကိုမွန်လို့နာသက်လို့ပြောပါတယ်ဆိုတော့ဒါကဘဟုတုတအနေနဲ့ဖြစ်ပါတယ်เนาะဆိုတော့ပထမတုန်းကပထမပြီးခဲ့တဲ့သင်ခန်းစာမှာကကြီးတာတက်ကိုကျမတို့ဖတ်သွားတာက code လို့ဖတ်သွားတယ်။ကကြီးနာတက်ကို con လို့ဖတ်သွားတယ်။ကကြီးပါတက်ကို cop ကကြီးမတက်ကို com ဒီသင်ခန်းစာမှာကကျမတို့ရေးချပါလာတဲ့အခါမှာကကြီးတာတက်ကို cat လို့ဖတ်တယ်။ cat ပါဇက်အနေထားပြောင်းသွားပြီပေါ့နော် catရေးချနာတက်ကိုကန်ရေးချပါတက်ကိုကပ်ရေးချမတက်ကိုကမ်ဖြစ်ပါတယ်အနေချားကတော့ပြုံးပြုံးလေးအနေချားဖြစ်မယ်လို့ထင်တယ်เนาะဆိုတော့ကကြီးရေးချမတက်ကိုကြီးလိုမျိုးရေးတာများပါတယ်ကမ်ဖြစ်ပါတယ်ဆိုတော့ကျမတို့အောက်ကဒီစကားလုံးတွေကိုတွားပါမယ်ဟဒုတ်ရွတ်ဖက်တာခုနတော့ကကြီးရေးချတတ်ကိုကတ်လို့ဖတ်တဲ့အခါမှာခပြီးဆိုတော့ခတ်ဒပြီးဆိုတော့ဒတ်အပြီးဆိုတော့အဖြစ်ပါတယ်ဒိုက်ပြီးဆိုရင်သတ်ရိတ်ပြီးဆိုရင်ရတ်ဝိတ်ပြီးဆိုရင်ဝတ်ဖြစ်ပါတယ်ချပြီးနတ်တက်ဖြစ်ပါတယ်ဆိုတော့ရေးချမပါဘူးဆိုရင်ချွန်ရေးချပါရင်ချန်ဖြစ်ပါတယ်ချန်တန်ဒန်ဒန်မန်ရန်ဖြစ်ပါတယ်ပတ်တက်ကကြီးပတ်တက်ကိုကျမတို့က cop လို့ဖတ်တယ်ရေးချပါသွားတဲ့အခါမှာ cup လို့ဖတ်တယ်ဆိုတော့ cup တာဝန်းပူဆိုရင် tap ဒဆိုရင် dap ဂိုက်ဆိုရင် gap ရိုက်ဆိုရင် rap လိုက်ဆိုရင် lap ဆိုတော့ဒီမှာအပေါ်ကပထမပြီးတွဲနဲ့ဒုတိယအတန်ပြီးတွဲနဲ့နည်းနည်းကွဲတယ်လို့ထင်တယ်ဒါကလည်းပြီးရဲ့အတန်ထွက်ပေါ်မှုတည်ပြီးတော့မှလိုက်ပြီးတော့မှအကွဲတယ်ဆိုပြီးတော့မှအမှတ်ထားလို့ရပါတယ်ဒါကရေးချမတက်ဖြစ်ပါတယ်ကမ်လို့ဖတ်တယ်ချပြီးဆိုရင်ချမ်ဒပြီးဆိုရင်ဒမ်မိတ်ပြီးဆိုရင်မမ်ရိတ်ပြီးဆိုရင်ယမ်လိုက်ပြီးဆိုရင်လမ်ဖြစ်ပါတယ်ဒါကြောင့်မို့လို့ကျမတို့မွန်ပြီးမှာ2မျိုး2စားရှိတယ်ပထမပြီးတွဲနဲ့ဒုတိယပြီးတွဲသူတို့တွေကပြီးရဲ့မူရင်းအတန်ကိုမူတည်ပြီးတော့မှဒီစာလုံးထပ်ပေါင်းလိုက်တဲ့အခါမှာအတန်ချွတ်ဒီမတူတဲ့အရာအတန်ချွတ်စနစ်ပေါ့နော်မတူတဲ့ဟာကိုကျမတို့ဒီသင်ခန်းစာထဲမှာနည်းနည်းလေးတွေ့ရတာဖြစ်ပါတယ်ဒီဟာနဲ့ပတ်သက်တဲ့စကားလုံးတွေကိုလေ့လာသွားကြမှာဖြစ်တယ်ပေါ်ဒါကြတော့အဟန်ပနန်ပရတ်ဧကရတ်ဖရပ်အလမ်ဖြစ်ပါတယ်ကျွန်မနောက်ထပ်တစ်ခေါက်ဖတ်ပြပါမယ်ပေါ်အဟန်ပနန်ပရတ်ဧကရတ်ဖရပ်အလမ်ဖြစ်ပါတယ်ဒီအောက်ကစာပိတ်ကိုကျွန်မဖြည်းဖြည်းနဲ့တူတူဖတ်နိုင်အောင်သွားပါမယ်ပရတ်ဒတ်ဒတ်ပရတ်ဒတ်ဒတ်ရန်ကျစ်တိုင်ရိုင်ရက်ရန်ကျစ်တိုင်ရိုင်ရက်ခတ်ဆာဆာခတ်ဆာဆာမနိုင်ထဘမန်ဟာမနိုင်ထဘမန်ဟာစကောင်ပနန်မန်ချန်မွန်စကောင်ပနန်မန်ချန်မွန်ပလိုက်အလမ်လတောက်ကြရ
ပလိုက်အလမ်လက်တောက်ကြတာရတ်လိုက်ဟိုက်ထန်ရတ်လိုက်ဟိုက်ထန်đáp đáo တမောင်ရ đáp đáo တမောင်ရဆိုတော့ဒီဗီဒီယိုကဒီလောက်ပဲဖြစ်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ပါမယ်